it's not too late to turn around ကျွန်တော်နောက်ပြန်လဲဖို့နောက်မကြသေးဘူးပေါ့ကျွန်တော်တို့အခုအချိန်မှာကျွန်တော်စိုးရ decision ချမိနေတယ်မကောင်းတဲ့ຢာကျွန်တော်လုံးမိနေတယ်ကျွန်တော်တူသက်စီမဲ့ຢာကျွန်တော်တို့ကျွန်တော်မတူသက်စီမဲ့ຢာကျွန်တော်တို့စူဝါစီမဲ့ຢာတွေကိုလုံနေတယ်ပေါ့ဗျာကျွန်တော်တို့ရဲ့တူသက်မှုကျွန်တော်တို့ရဲ့ကြီးထွားမှုကိုအဟန့်တာဖြစ်စီမဲ့ຢာတွေကျွန်တော်တို့ရဲ့အောင်မြင်မှုတွေကိုဗျာတားဆီးစီမဲ့ຢာတွေကျွန်တော်တို့ကလုံနေတယ်ဆိုရင်အဲ့လိုအရာမျိုးနဲ့လှုပ်ဖို့နောက်ပြန်လဲဖို့ဆိုတော့နောက်မကြသေးဘူးဗျာဘယ်တော့မှနောက်ကြရဆိုတော့မရှိဘူးကိုအခုချိန်မှာကိုကအချင်းတို့ကတို့စူးရွားနေတယ်ဗျာကျွန်တော်တို့ကိုဖြစ်စဉ်ကတော့လူတိုင်းမဖြစ်ချင်ပါနဲ့ဖြစ်မှာဗျာကိုဖြစ်စဉ်ကိုလူတိုင်းသိချင်ပါနဲ့သိမယ်ဒါပေမဲ့စူးရွားတစ်ခုဖြစ်သွားတယ်အဲ့စူးရွားတစ်ခုဖြစ်သွားတဲ့ကျွန်တော်တို့စိတ်တွေကစူးရွားအသွေးဝင်စူးရွားအသွေးဝင်တော့စူးရွား decision ချမိတယ်အဲ့ decision ချမိတဲ့အချိန်မှာကျွန်တော်တို့ကိုပို့ပြီးတော့ဆိုးရဲ့situation ပေါ့အဲ့လိုမျိုးခိုက်တဲ့တစ်ခုရောက်သွားတယ်ဆိုရင်ကျွန်တော်တို့နောက်ပြန်လဲဖို့ဆိုနောက်မကြသေးဘူးဗျာအဲ့တော့နောက်ပြန်လဲတယ်ဆိုတော့ကျွန်တော်တို့အဲ့စိုးသွန်းတဲ့အရာတွေပေါ့စိုးသွန်းတဲ့အရာတွေမလုပ်တော့ဖို့ကျွန်တော်အဲ့ဒီစိတ်ကိုပြန်တိုက်ခိုက်တာတော့အဲ့စိတ်ကိုပြန်ပြီးတော့ငင်းဆန်တာပေါ့များတော့ပြောရင်ကို situation ကိုဗျာကိုတော့ဘောမကြောက်ဒါပေမဲ့အဲ့ situation မှာလောရတဲ့ activity ကို conflict ပေးတယ်ဒါပေမဲ့စိတ်ကိုတက်တာစီတယ်ဆိုပေမဲ့နောက်ပိုင်းကျရင်မကောင်းဘူးအဲ့တော့သိရဆိုရင်အခုကျရင်ကျွန်တော်ပြောင်းလဲလိုက်တာပိုကောင်းတယ်ဗျာနောက်ဘယ်သူမှဆိုဗျာကိုမှဘာဘယ်လိုလူပဲဖြစ်ဖြစ်ပြောင်းလဲဖို့ဆိုတာလုံးဝနောက်မကြောက်ကိုလူဆိုးပဲဖြစ်ဖြစ်ညံ့နေတဲ့လူပဲဖြစ်ဖြစ်ဗျာပိုကောင်းမှုနဲ့သူပြန်ဖြစ်လာဖို့ဆိုတာဘယ်တော့မှနောက်မကြောက်အဲ့ကောင်းမှုနဲ့သူကပူမှုပြီးတော့ကောင်းမှုနဲ့သူဖြစ်လာဖို့ဆိုတာလေပြောင်းလဲလာဖို့ကမနောက်ကြသေးဘူးအချိန်မြင့်ရှိတယ်လူတိုင်းမှာအချိန်ရှိတယ်ကျွန်တော်မှလည်းအချိန်ရှိ brother တို့ sister တို့မှလည်းအချိန်ရှိတယ်ဗျာမရှိဘူးဆိုရင်ကိုရအောင်အချိန်လုံးအောင်ဘာလို့ကိုယ့်အတွက်ကိုကောင်းအောင်ကိုလုပ်တာဗျာကျွန်တော်ရအောင်တဲ့အချိန်တော့ကျွန်တော်တို့ထုတ်ပေးရမှာပဲအဲ့ဒီဗီဒီယိုကြည့်နေထိုင်ပါဗျာဒီမှာကိုဒီ bad situation ကိုအရင်တော့လိုမျိုးကောင်းတဲ့ habit တွေမလုပ်တော့ဘူးဒီတော့မုန်းခဲ့တဲ့အရာတွေပေါ့ဗျာဒီမှာဟာဆေးတောက်တာရပါဒီမှာမလုပ်ဘူးကိုတိုင်နေကြတဲ့အရာကိုအခုစလုပ်တာတယ်စလုပ်တယ်အကျင့်စပစ်လာတယ်ပေါ့ဗျာစပစ်လာလို့ရှိရင်အဲ့ဒီအရာမလို့တော့ပြန်ဖြတ်တောက်ဖို့ကခက်ခဲပေါ့ခက်ခဲဆိုရင်အမှန်တော့လည်းအကုန်ခက်ခဲတာပဲဒါပေမဲ့အဲ့ဆိုးတဲ့အပိုင်းကနေကျွန်တော်တို့ကောင်းတဲ့ဘက်ကိုပြန်လှည့်ဖို့ဆိုတာမကြောက်ဘူးပေါ့ဗျာမကြောက်ဘူးထက်အချိန်ရှိရပေါ့နောက်ပြန်လှည့်ဖို့လဲကို့မှာခွန်အားရှိပြီးသားဗျာဒါကိုခွန်အောင်တုံးရင်နောက်ပြန်လှည့်ဖို့ပဲရည်ကြီးတာဒါပေမဲ့အရင်နောက်ကျသွားပြီငါနောက်ပြန်လဲလို့မရတော့ဘူးဆိုတော့နောက်ပြန်လဲလို့မရဆိုအဲ့ဒီလိုမျိုးအသွေးတော့မဝင်ပါနဲ့ဒါကိုဗျာဟာငါအခုဒါlucky နေဖြစ်နေတယ်မှာငါဘေနာမှာငါအားနေနေလေပေါ့ဘေနာမှာငါလိုနေပါငါစိတ်ကိုငါကြမ်းငါမထိုင်းကြုံငါစိတ်ကိုငါလိုလိုက်နေမိတယ်လိုလိုက်နေမိတော့ငါစာချက်တဲ့ချိန်မှာစာမကြောက်စာရုပ်တဲ့ချိန်မှာစာမလုပ်တော့ငါဂိမ်းနေဆောင်းနေတယ်မဟုတ်တဲ့ကိစ္စတွေငါလုပ်နေတယ်ဒီမှာဒါငါမားနေတယ်ကွာဒီမှာအဲ့လိုပြန်ပြင်ဖို့ဆိုတာဗျာချိန်ရှိသေးတယ်အဲ့တော့ကျွန်တော်ပြောတဲ့စကားကဗျာနည်းနည်းရှုပ်ထွေးနည်းနည်း confusing ဖြစ်သွားရင်တော့ sorry တော့မှာဒါပေမဲ့ကျွန်တော်ခြုံပြောရရင်အခုဗျာကိုစူးစူးရွားလုံနေတယ်အဲ့စူးစူးရွားလုံနေတဲ့အရာကိုကောင်းကိုပြန်လုံးလာဖို့ဆိုတာအချိန်ရှိတယ်ပြောင်းလဲဖို့အချိန်ရှိတယ်ဒါပေမဲ့အရင်မခိုးလိုက်နဲ့ပေါ့ဒီမှာငါမှအချိန်ရှိတယ်ဆိုပြီးတော့ပဲဒီမှာနောက်နေ့မှစမယ်မနေ့ဖြန်မှစမယ်နောက်တနင်္လာမှစမယ်နောက်နေ့ကအဲ့လိုမစနဲ့ဗျာကိုပြောင်းလဲရမှဆိုပြောင်းလဲဖို့ဆိုတာဘာမှလည်းမလို့ကျွန်တော်တို့ commitment ကျွန်တော်တို့ရဲ့ energy လေးလိုအပ်တာဟာကျန်တဲ့အရာကို destroy လုပ်မဲ့အရာကျန်တဲ့အရာကိုအဲ့ဒီကောင်းမှုတဲ့အရာကိုမလုပ်အောင်တားဆီးမဲ့အရာတွေဗျာအဲ့တော့ကိုနောက်နောက်ရတဲ့အခိုက်အတန့်တွေမဖြစ်လာအောင်ဒီမှာ it's time to change it's time to change ပြောင်းလဲဖို့ချိန်တန်ပြီဒီဗီဒီယိုလေးနဲ့ရှုပ်သွားရင်တော့ sorry ပေါ့ဗျာနည်းနည်းလေး off topic လေးပါညာဖြစ်တာလို့နည်းနည်းရှုပ်ချက်ခတ်တယ်ဆိုရင် sorry ပေါ့ဒါပေမဲ့ဒီဆုံးလေးကြည့်ပြီးဆိုတော့ကျေးဇူးတင်ပါတယ်နည်းနည်းအလွဲချိုလေးဖြစ်သွားတာတော့နည်းနည်းဖြစ်ဆွဲစရာလေးရှိတယ်ဆိုရင်လည်း comment ထဲမှာပြောပေးခဲ့ပါ။ဘာဖြစ်နောက်ဆုံးနေပြောလိုက်မယ်
it's never too late to change ပြောင်းလဲဖို့ဆိုတော့ဘယ်တော့မှနောက်မကျဘူးဒါပေမဲ့အဓိကကတော့ကိုယ်မှာ sense of urgency ရှိပါစေအရေးကြီးရှိပါစေပြောင်းလဲဖို့အတွက်ဗျာပြောင်းလဲဖို့အတွက်အရေးကြီးရှိပါစေအဲ့တော့ thank you for watching ဒီကြည့်ပြီးတော့ကျေးဇူးပါနောက်ခါမှတွေ့ပါ